မင်္ဂလာညချက်ပါခင်ဗျာဒီပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဌာနမှာ2019ခုနှစ်ဟိုကုလ26ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းဒေသရရှိခဲ့တဲ့အမြင့်ဆုံးဘူရှိများမှာနေပြည်တော်မှာ33ဒီဂရီစင်တီဂရိတ်61ဒီဂရီဖာရာဟိတ်ရန်ကုန်မြို့မှာ30ဒီဂရီစင်တီဂရိတ်76ဒီဂရီဖာရာဟိတ်နဲ့မန္တလေးမြို့မှာ35ဒီဂရီစင်တီဂရိတ်95ဒီဂရီဖာရာဟိတ်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းဝင်ရရှိတဲ့ပုံအရကပလီပလင်ရဲနဲ့ဘင်္ဂလားပင်လယ်တို့မှာတင်းသက်တမတင်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်းသက်တဲ့ဖြစ်တော်နေပြီးကြံဒေသတွေမှာတင်းသက်တမတင်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ကိုချိန်နေရတော့ကပလီပလင်ရဲနဲ့ဘင်္ဂလားပင်လယ်တို့တောင်ပိုင်းတို့မှာမုတ်တုံလေအားအလွန်ကောင်းနေပြီးကျဲဘင်္ဂလားပင်လယ်မှာမုတ်တုံလေအားအသင့်နဲ့ရှိနေပါတယ်။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်ဘိုးဒမဝေမွန်တနန်းသာရီကန်နဲ့ရှုံနဲ့ကန်လွန်ပင်လယ်ပြင်တို့မှာရေပြင်ရကမိုးတယ်ပြင်များကျရောက်ပြီးလှန်ကြည့်ပါမယ်။မိုးတယ်ပြင်ကျစဉ်ရေပြင်မြေပြင်လေဟာတနအီကိုမိုင်40အထိတက်ခမ်းနေပါတယ်။ကျဲမြန်မာပင်လယ်ပြင်မှာလှိုင်းအသင့်တမလှန်ကြည့်နေပါတယ်။လှိုင်းမြင့်မှာမြဝကျွန်းပေါ်ဘိုးဒမဝေမွန်တနန်းသာရီကန်နဲ့ရှုံနဲ့ကန်လွန်ပင်လယ်ပြင်တို့မှာကိုးပေမှ12ပေခန့်နဲ့ရခိုင်ကမ်းတော်တို့ရှုံနဲ့ကန်လွန်ပင်လယ်ပြင်တို့မှာ6ပေမှ9ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မိုးတရှင်ဒီခမ်းမချက်များနေတာတော့ကရှမ်းပြည်နယ်စကရနေသားကြီးမကွေးတဲ့နေသားကြီးမလေးတဲ့နေသားကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ရှေ့ပိုင်းတို့မှာနေရာချစ်ချင်နဲ့ကြံတန်းနေသားကြီးနဲ့ပြည်နယ်များမှာတော့နေရာအနှံ့ပြားမိုးထရှုံရွာပြီ။ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဒေသလိုက်နဲ့အခိုင်ပြည်နယ်အကိုးတဲ့နေသားကြီးအေယာဝတဲ့နေသားကြီးနဲ့တနန်းသာတဲ့နေသားကြီးတို့မှာနေရာကွက်ပြီးမိုးကြည့်နိုင်ပါတယ်။ခုဆက်လက်ပြီးဒီကနေ့ညနေ6နာရီခွဲအချိန်တိုင်းတာရရှိတဲ့စိုးရင်ရမက်နဲ့အထက်ရောက်ရှိနေတဲ့မြို့များနဲ့စိုးရင်ရမက်တို့ရောက်ရှိရနှိဆက်နေတဲ့မြို့များရဲ့မျက်ရည်အခြေအနေများကိုတင်ပြပါမယ်။ဒီပြည်တွင်းနဲ့အနီးတဝိုက်တွင်မနေ့ပြန်မိုးတချင်ဒီခမချမှာမိုးတချင်တစ်ချိန်ထိတ်ချုံရပြီးအနီးဆုံးပူရှိမှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရာဟိတ်ရှိနေပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်တွင်မနေ့ပြန်မိုးတချင်ဒီခမချမှာလေးမိုးတချင်တစ်ချိန်ထိတ်ချုံရပြီးအနီးဆုံးပူရှိမှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရာဟိတ်ရှိနေပါတယ်။မန္တလေးမြို့နယ်အနီးတဝိုက်တွင်မနေ့ပြန်မိုးတချင်ဒီခမချမှာနေရာကွက်ကြားမိုးထချုံရပြီအနည်းဆုံးပူရှိမှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရာဟိတ်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမရှိမြအနေနဲ့တော့ပဲခူးတန်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပုံနေပါမယ်။ခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမအချမ်းသာကြပါစေခင်ဗျာ။